ဒေသရှင်ကြမြသားကဒေသချင်းမှုပိုင်ခွင့်နဲ့ပတ်သက်လို့လက်ဂျက်စီကမ္ပဏီကိုထပ်မံတရားဆွဲဆိုလိုက်ပါတယ်။ဒေါ်သူသူအောင်ကတင်ပြပို့ထားပါရရှင်။မှုပိုင်ခွင့်နဲ့ပတ်သက်ပြီးဒေသရှင်ကြမြသားကသူကိုယ်တိုင်ရေးသားတည်ဆိုခဲ့တဲ့ဒေသချင်းတွေကိုအတိပေးခွင့်ပြုချက်မရယူပဲလီတဇင်ကုမ္ပဏီကဖုန်းရိန်းနှုန်းအဖြစ်ရောင်းချခဲ့တာကြောင့်တရားစွဲဆိုခဲ့တာပါ။ချင်းနဲ့အများကြီးပေါ့ဟိုကျွန်တော်ကနည်းနည်းနည်းနာမည်ကြီးတဲ့ချင်းပေါ့သူတယ်လီဖုန်းရိန်းနှုန်းဆိုတာနာမည်ကြီးမျိုးပဲယူတာလေအဲ့ချင်းတို့အကုန်လုံးကသူရောင်းနာတာပေါ့ရောင်းနာဆိုတာကျွန်တော်ခွင့်ပြုချက်ရှိမှရောင်းနေရမှာလေခွင့်ပြုချက်မရှိမရှိရောင်းနေတာမူဘန်ခွင့်အလွဲသုံးသားလို့တာပဲဟိုဥပဒေချုပ်ပေါက်တာပဲအလွဲသုံးသားပြုတာပဲမူဘန်ခွင့်လည်းချုပ်ပေါက်တယ်ဥပဒေရလည်းလက်မခံဘူးလေကျွန်တော်လည်းမခံရဘူးလေကစင်ကုမ္ပဏီကတိတချင်းတစ်ပုတ်ကို65ကျပ်5ပြနှုန်းနဲ့ဖုန်းရိန်းနှုန်းဖြင့်ရောင်းချခဲ့တာပါ1914ခုနှစ်ကမိုဘိုင်းခွင့်ဥပဒေခွန်ကားကြီးနဲ့ပထမအကြိမ်တရားဆွဲဆိုခဲ့တာကိုတကုံမျိုးတိမြောက်ပိုင်းမျိုးနယ်တရားရုံးကပတ်လက်ခဲ့ပြီး KI တရားရုံးကနေဒုတိယအကြိမ်ပြန်လည်ဆောင်ရွက်ခဲ့တာပါအခုကတော့သူဟိုပေါ့ပထမတစ်ကြိမ်ကတော့ဒီမျိုးနယ်တရားရုံးပတ်လက်တယ်ပတ်လက်တော့ KI တရားရုံးကိုကျွန်တော်တက်တယ်တက်တဲ့ခါကျတော့ကျန်တဲ့အောင်ဒီပြန်ပို့တော့ပေါ့အဲပုံမှန်1914ခုနှစ်ကမူဘန်ခွင့်ဥပဒေနဲ့ခွန်ကကြီးလာမသိဘူးအဲပုံတက်လိုက်တော့ဒါသူကအခုကတော့ဒီနေ့ကတော့မစစ်ဘူးလေသူကရုံးတော့တကြင်ကတော့မလာဘူးသူတပည့်လာတယ်အဲတရားသူကြီးကိုရင်လာမှဆိုဒီဘက်ဒီဘက်ကိုလာတာပေါ့လာတော့ဟိုအမကံပေါ့အမကံရှော့တော့ပေါ့ဂျမဲ16နှစ်နေမှာစတင်မှာလေကစင်ကုမ္ပဏီကတကုံမျိုးတိမြောက်ပိုင်းမျိုးနဲ့တရားရုံးမှာဩဂုတ်လ3ရက်နေ့ကအာမခံလျှောက်ထားခဲ့ပြီးလာမယ့်ဩဂုတ်လ18ရက်နေ့မှာစတင်စစ်ဆေးသွားမှာပါ။တိတက်ရှင်ဂျမရတောင်းက1986ခုနှစ်မှာပထမဆုံးတေးစီရီအဖြစ်ဟုတ်တယ်ဟုတ်တေးစီရီနဲ့စတင်ထုတ်လုပ်ခဲ့ပြီးစီရီခွေပေါင်း16ခွေထွက်ရှိထားပါတယ်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။